မိမပူနာမှာအဖို့လေးတွေအရေးကြီးမှုလေးတွေပေါလို့ဘာလို့ရမလဲဘာဖြစ်လို့ဖြစ်တာလဲတတအောင်ဘာလို့ရမလဲလို့မေးလာကြတဲ့သူတွေအတွက်ကိုပြပြပေးချင်တာပါဒီလိုမျိုးမိမပူနာမှာဒီလိုမျိုးအဖို့လေးတွေပေါက်တယ်ဆိုတာကတော့အမျိုးသမီးတွေအနေနဲ့တစ်သက်မှာတစ်ကြိမ်နှစ်ကြိမ်တော့ကြုံတွေ့ရတယ်ပေါ့နော်ဒါကကြတော့အဲကျမတို့ဒီသူကကြတော့ဒီမိမပူနေစီကုံမှာပေါက်တဲ့ဝက်ချံပေါ့နော်တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်နော်တချို့တွေကကြတော့ရောင်ရမ်းပြီးတော့နာကျင်တယ်တချို့တွေကကြတော့ရှားတယ်တချို့တွေကကြတော့တစ်စစ်စစ်နဲ့ကြိုက်တာမျိုးတွေရှိပါတယ်အဲ့ခါကြတော့အဲဒါကတော့ကျမတို့ပုံမှန်ဆိုလို့ရှိရင်တော့တစ်ပတ်နှစ်ပတ်လောက်နေလို့ရှိရင်သူ့အလိုလိုနေနေပျောက်သွားပါတယ်မိမကူမှာအဖို့လေးတွေဘာကြောင့်ပေါက်ရတာလဲဆိုလို့ရှိရင်အချက်နှစ်ချက်ရှိပါတယ်ပထမတစ်ချက်ကတော့ကျမတို့ချွေးပေါက်ပိတ်ဆို့ခြင်းပါဘယ်လိုမျိုးလဲဆိုလို့ရှိရင်နော်တင်းကျက်လွန်းတဲ့အတွင်းခံလေးကိုဝတ်တာရဲ့စီကုံမှုတွေထူလွန်းတာကြောင့်မို့လို့ဘက်တီးရီးယားတွေကပေါက်ပွားပြီးတော့မိမကူမှာအနှက်စိမ်ဝက်ချံလိုမျိုးအဖို့လေးတွေပေါက်တယ်ပေါ့နော်နောက်တစ်ချက်ကတော့ကျမတို့အရေးပြားပြဿနာပါစီကုံမွေးကိုဖယ်ရှားဖို့အတွက်ရှိတ်လိုက်တော့အသုံးပြုလိုက်တဲ့ဝက်ရှင်တွေနဲ့စီကုံမွေးကိုရှိတ်လိုက်တာဖြစ်တဲ့အတွက်ကြောင့်မို့လို့မိမ့်မက်ကိုရဲ့ pH level ကပြတ်စီးသွားပြီးတော့မိမ့်မက်ကို၆တွေ့ရာရန်ခြင်းကိုဖြစ်စေပြီးတော့နောက်ပိုင်းမှာဘက်တီးရီးယားတွေပေါက်ဖွားလာပြီးတော့ဒီလိုမျိုးမိမ့်မက်ကိုမှအဖို့လေးအနာလေးတွေဖြစ်ရတာပါဒီလိုမျိုးအိမ်မက်ကူမှာပေါ့နော်အဖို့လေးတွေအနာလေးတွေပေါက်တာကိုတတအောင်ဘယ်လိုမျိုးလုပ်ရမလဲဆိုတာလေးနဲ့ပတ်သက်ပြီးတော့ပြောပြပေးခြင်းပါတယ်ဒီလိုမျိုးဖြစ်တာကတော့သူကရက်အနေငယ်လောက်ကြာလို့ရှိရင်သူကလည်းသူတတသွားတယ်ပေါ့နော်ညဉ့်ဉန်လေးတတချင်တယ်ဆိုလို့ရှိရင်နော်ကျမတို့ကဒီအိမ်မက်ကူကိုရေနွေးလေးနဲ့စီကြောပေးပါပြီးသွားလို့ဆိုလို့ရှိရင်ကျမတို့အစီပါတယ်ပက်ထရိုလီယမ်ဂျယ်ဆေးဂျယ်လေးကိုလိမ့်ပြီးပေါ့နော်ဒီတကွေတန်ရှိရေလုတ်ပြီးသွားတဲ့အချိန်မှာပေါပွားချောင်းချောင်းအဝတ်စားလေးတွေကိုဝတ်ပေးပါအဲ့ဒီအနာလေးဖုတွေကိုအဖုတ်လေးတွေကိုစိတ်ဓာတ်ဆွာတာတွေလုံးဝမလုတ်ပါနဲ့နောက်ဆုံးမှာတော့မိမ့်မက်ကိုလေးကို66တွတ်တွေလေးထားပေးပါအဲ့ဒါဆိုလို့ရှိရင်เนาะဒီလိုမျိုးဟာလေးတွေကအမြန်ဆုံးတက်တာသွားပါလိမ့်မယ်